မှာလက်မှုလုပ်ငန်းတွေပြန်လည်ရှင်သန်နိုင်ဖို့လက်သလောမှာ shopping center တွေမှာလက်မှုပစ္စည်းအရောင်းပြပွဲတွေကျင်းပပြုလုပ်ပြီးပြန်လည်ရပ်တည်နိုင်ဖို့ရုန်းကန်နေတယ်လို့မြမလက်မှုအမှုပညာအသင်းမှသိရပါတယ်။ COVID ကာလခရဲကမြမချိန်ထဲဝါထဲတစ်ထဲအစားရှိတဲ့မြမလက်မှုလုပ်ငန်းတွေအရောင်းကျဆင်းသွားပြီးနလက်မထူနိုင်တဲ့အထိဖြစ်ခဲ့ရကအခုချိန်မှာတော့ရောင်းဝယ်နေငယ်ပြန်လည်ရှိလာပြီးဖြစ်တော့လေအရင်ကအချိန်တွေကိုပြန်လည်ရောက်ဖို့မလွယ်သေးဘူးလို့ဆိုပါရယ်မြမလက်မှုလုပ်ငန်းတွေရဲ့လက်ရှိအခြေအနေနဲ့ပတ်သက်လို့မြမလက်မှုအမှုပညာအသင်းဥက္ကဋ္ဌဦးတာဒုကအခုလိုပြောပြထားပါရယ်ကျွန်တော်တို့ကိုဗစ်မှာတည်းကနေပြီးတော့လေပြန်ပြီးတော့အချိန်မကောင်းလာဘူးပေါ့နော်ဒီကနေ့ထိအဲ့ဒါလေးတွေနှေးပြီးတော့သွားနေတယ်တချို့လည်းဒါပဲလုပ်တတ်တဲ့အတွက်ဒီထဲမှာပဲရပ်တည်နေတာပေါ့နော်အချင်းလေးကောင်းလို့ဆိုချင်းလည်းအရင်အကောင်းကြီးမဟုတ်ပါဘူး။ဘန်ကောက်မှာလုပ်တဲ့ Time Fair ဆိုတာပေါ့။အဲ့ဒါကိုတို့ကဖိတ်တယ်။ဖိတ်တော့ကျွန်တော်ဒီဘက်ကမြန်မာနိုင်ငံကဟိုလက်မှု6ခန်းပေါ့နော်။ချိန်ဝါတို့လက်မှုအဲ့ဒါသွားပြကြတယ်။သွားပြတော့လေတို့လည်းဒါ First Time ပဲခင်ဗျာ။ဒီ COVID အလွန်ပေါ့နော်။ပြန်လုပ်တာ Exhibition တွေဒါနဲ့တို့ကလည်းဧည့်သည်တွေက6 6ကက်ကက်ပေါ့နော်။အဲတို့ကတခုတာလာတော့တို့စီးပွားရေးတွေကောင်းတယ်။ဒီပြပွဲပြန်လုပ်တဲ့အတွက်အချိန်မရသေးဘူးကျွန်တော်တို့ကတော့ဒီမှာလုံးဝကိုအချိန်မနေရဘူးစီးပွားတွေလည်းစက်တဲ့အခက်ခဲဖြစ်တာပေါ့နော်ဒါတော့အားလုံးသိပြီးသားပေါ့လေအဲကျွန်တော်လည်းအခုရက်နေလာဆိုရက်မနေဘူးကျွန်တော်လည်းကျွန်တော်တို့အဲတူးချင်းကိုလုပ်ငန်းလေးလည်းကိုလုပ်နေသလို shopping mall တွေပေါ့နော် Pink City တို့ Junction Square တို့အဲ့လို shopping mall တွေမှာကျွန်တော်တို့အသင်းသားလေးတွေကနေစုစည်းပြီးတော့လေဒီလက်မှုအမှုပညာပစ္စည်းအယောင်းပြပွဲတွေလုပ်ပါတယ်အဲ့ဒါလေးလည်းတက်နေသလောက်ပေါ့နော်ရသလောက်ကျွန်တော်တို့စူးစမ်းပြီးတော့ရုန်းကန်နေရတာပေါ့နော်အဲမပြူလဲသွားတာပဲကံကောင်းပေါ့နော်မြမလက်မှုလုပ်ငန်းရှင်တွေအနေနဲ့တက်ဦးချင်းစီကလုပ်ငန်းရှင်တန်းနိုင်အောင်ကြိုးပမ်းနေတယ်လို့မြမလက်မှုအမှုပညာအသင်းနေနဲ့လဲလက်မှုလုပ်ငန်းတွေရှင်တန်းလက်ပတ်နိုင်အောင်ပြည်ရင်းစည်းကွက်နေရာရဖို့ shopping center တွေမှာလက်မှုအယောင်းပြပွဲတွေပြုလုပ်ပြီးကြိုးပမ်းရုန်းကန်နေတယ်လို့ဆိုပါရယ်ပြပပြပွဲတွေကိုလည်းတွားရောက်ပြတာရောင်းချလို့ပေမဲ့နိုင်ငံတကာပြပွဲအများစုဟာပြခန်းနေရာပဲပေးပြီးတွားလာတဲ့ကိုစရိတ်တွေကိုလက်မှုလုပ်ငန်းလုပ်နေသူတွေကကြာခံနေရတာပြပွဲတွေမှာရောင်းချရတာနည်းပါးတာတွေကြောင့်လည်းအခက်အခဲတွေ့ကြုံနေတယ်လို့ပြောပါရယ်မြမလက်မှုလုပ်ငန်းတွေကိုပြန်လည်ရှင်သန်လက်ပတ်လာအောင်နိုင်ငံတော်အစိုးရအနေနဲ့လည်းနိုင်ငံတကာပြပွဲတွေမှာပါဝင်ပြတာနိုင်ဖို့တွားလာတဲ့ကိုစရိတ်လေးတွေတက်နိုင်သလောက်ထောက်ပံ့ပေးမယ်ဆိုရင်နိုင်ငံတကာအပြောင်းအလဲကိုပုံပို့သွားနိုင်မှာဖြစ်တယ်လို့ဈေးကွက်ရရှိဖို့လည်းအထောက်အကူပြုမှာဖြစ်ပြီးလက်မှုလုပ်ငန်းရှင်တွေကိုလည်းကူညီရရောက်မှာဖြစ်တယ်လို့မြမလက်မှုအမှုပညာအသင်းဥက္ကဋ္ဌဦးတာဒုရဲ့ပြောပြချက်အရသိရပါရဲ့ရှင်